စားခဲ့လောကကြီးပေါ့နော်။တနက်ကံကြီးလောကကြီးကိုကြောင်းလိုက်ခဲ့တာ။ကုသင်းမုန်းနေပြီးကြီးပြီးပေါ့။ဒီရက်တော့ပေါ့ခေါ်လေးပြီးပေါ့။အဲတော့လည်းဒါကလည်းမြန်မာကျွန်တော်တို့ဒီလောကကြီးတက်ဖို့လေနဲ့ရေမုန်းနေဘူး။ဒါဆက်တယ်ရ။အခုမြင်ထောက်ဖို့ပြီးလို့ရတယ်။ဒီကြောင့်ဒီပါကအဲဒီစင်းလေးမျိုးမျိုးလေးยายยืนมาแล้วอาการเลยยืนมาครับอาดาเจกะมันซ่าတော့ကျွန်တော်တို့ဒီဘောနော်ตรงนี้ละไงตรงนี้ซ่าတော့ကျွန်တော်တို့ว่าเนี่ยแต่ละริกายุติอยู่ตัวชิดญาติเตญญาติจ้ะကျွန်တော်เนี่ยมาก็จ้ะအိုးလေအားကျွန်တော်တို့လက်လုပ်ဒီကြီးတွေပေါ့နော်ဒီကြီးနဲ့ဆက်နေတက်ခဲ့ကြတယ်ခုနောက်ပိုင်းကျတော့ဖြီးပြီးပေါ့နော်စူးစောင်းပြီးတော့တပွဲဝင်လေရတဲ့ဘောင်းပြတဲ့နဲ့ဒီစူးစောင်းပြီးပြီးစူးစောင်းတဲ့ပတ်စံနဲ့ဝင်ပြီးတော့ကန်နေနေကြပြီပေါ့နော်ဟောအုံမပြေဆုံးဟုတ်တော့မော့အရင်ကားနဲ့စာလို့ရှိရင်တော့ဒုတိယမှုကြီးရှိလာပါသုံးနှစ်ပြည်လာအချိန်မှာအတာကျက်တွေကတော့ကျွန်တော်မှအထိုက်လျောက်နေပြီဆိုမှုရှိလာတယ်။နောက်ပြီးလူထုအနေနဲ့ကြတော့ကျွန်တော်တို့အရင်တော့မချင်မရဲကျွန်တော်တို့ယုံကြည်ဖို့စဉ်းစားနေရတဲ့ဆိုင်ရင်အခုနောက်ပိုင်းမှာတဖြည်းဖြည်းနဲ့ကျွန်တော်တို့ဘက်ကိုယုံကြည်လာကြတယ်ဒီကူးစားလာကြတယ်ပေါ့။အဲသူတို့မှကျွန်တော်တို့ရှိပါလားဆိုတဲ့အတွင်းမြင်လေးဟိုရှိလာကြပြီလို့လည်းကျွန်တော်တို့ယုံကြည်တယ်ထင်လဲထင်မြင်တယ်ဒီကာလဆေးအောင်မြင်မှုတွေကတော့ကျွန်တော်တို့မှနေမီဒီအထိုက်လျောက်ရရှိလာတယ်ပြီးတော့ကြတော့လည်းလူထုကလည်းပို့ပြီးတော့ကျွန်တော်တို့ဘက်ကိုကူစားလာကြတယ်သူတို့မှလည်းလူထုတိုင်းမှာလည်းကျွန်တော်တို့ဟိုမျိုးလေးချင်းရောင်ကြီးဆိုတော့အမြင်တွေကဟိုဟိုတိုင်ကင်း3တော်လိုင်း3နဲ့စကလေးကိုပဲအခုဒီကျွန်တော်တို့ယုံကြည်လာတဲ့ဒီလူလူကအခုချိန်ဒီကိုပဲသူတို့ကဟိုမမိတ်မတုံးရေရဲဝင်းဝင်းယုံကြည်နဲ့ကျွန်တော်ဆက်လက်ထောက်ခံနေရမျိုးကြီးရှိလာတယ်။စီးရမှာဆိုရင်လည်းအရင်တုန်းကသူတို့ဒီစီချောင်းတက်မဲ့ဆိုရင်ရှာအင်အား30လောက်ကိုပဲထိုးတဲ့စီချောင်းတွေကအခုနောက်ပိုင်းမှာဒီအင်အား30ဆိုရင်ဟိုမထိုးရတော့ပဲနဲ့ဒီအင်အားအနည်းဆုံး80-100လောက်ပါမှကိုပဲသူတို့လူထူရတဲ့အနေအထားမျိုးကြီးဖြစ်သွားတယ်ပေါ့။အားနဲ့ချက်တွေကတော့ကျွန်တော်တို့တက်လက်ကိုင်းတပ်ဖွဲ့ကြီးကြားထဲမှာဒီစစ်တေတာပူတိုင်းမှုလေးရှိလာတယ်။နေပနိပခလေးမှာညှိနှံနေဆောင်ရတာမျိုးတွေတော့ရှိလာတယ်။ဒါပေမဲ့လည်းကျွန်တော်တို့အင်အားစုတွေအကုန်လုံးကဘုံရသူကိုတော်လန်းနေရဖြစ်တဲ့အတွက်ကျွန်တော်ကြားထဲမှာအဲ့ပြဿနာကြီးကတော့ကြီးကြီးမားမားအတားဆီးနေနေတော့ဖြစ်မလာဘူး။ဒါပေမဲ့လည်းကြီးကြီးမားမားဖြစ်ဆိုတော့ညာလဲဒီပြဿနာကြီးကိုတော့ဒီအမြန်ဆုံးပေါ့အမြင့်ကနေပြီးတော့ရှင်းပြနိုင်ဖို့အတွက်ကျွန်တော်တို့တပ်ဖွဲ့ကြီးကြားထဲမှာစစ်ခုံရုံးကော်မတီတရက်တီထားရှိဖို့လို့တော့လိုအပ်တယ်လို့မြင်ပါတယ်ဒီသားမှာစစ်ကောင်စီရဲ့နေမီထင်းကျုံမှုတွေနဲ့စုမှုမှုတွေကတော့ကျွန်တော်တို့အလုံးစုံနီးနီးကိုပဲပြတ်တုံးနေပြီးတော့ကျွန်တော်တို့မြင်တယ်အားလုံးလည်းဒီတရင်တွေမှာတွေ့ရတဲ့အတိုင်းပဲသူတို့မြင်ပြင်စေချောင်းအောက်ဖို့ပဲနဲ့ဒီလင်းနဲ့လက်နက်ကြီးနဲ့အသုံးပြုပြီးတော့ပဲကျွန်တော်တို့ဒီစစ်စင်ယူသူတို့ပုံဖော်လာတာကိုတွေ့ရပါတယ်အာနာရှင်အမြန်ဆုံးပြုတ်ကျသွားဖို့အတွက်ကကျွန်တော်တို့နိုင်ငံရေးရသဘောတူညီချက်တွေကိုခိုင်မာမာကျွန်တော်ရှိဖို့အရန်လိုအပ်တယ်အဲလူနည်းစုတွေမဟုတ်ဘဲနဲ့အားလုံးပါဝင်တဲ့ agreement တစ်ခုကိုကျွန်တော်တို့ချေချေမြင့်မြင့်နဲ့ကျွန်တော်ရေးဆွဲပြီးမှသာလျှင်တော်လိုင်းအောင်ဖို့ကအမြန်ဆုံးနီးကပ်ဆုံးဖြစ်နိုင်မယ်လို့ကျွန်တော်တို့မြင်ပါတယ်နောက်ထပ်တပ်ဖက်ဆိုင်ရာတွေမှာလည်းကျွန်တော်တို့စစ်ပုံကြကြနဲ့အမေရိကန်ကကောင်းကောင်းနဲ့ဒီစုဖုံးကကောင်းကောင်းကိုလှုပ်ဆောင်မှသာလေနောက်တစ်ခုကကြတော့တပ်ဖွဲ့အချင်းချင်းကြလဲဒီစီစီလုံးနဲ့ပေါ့ဒီယုံကြည်မှုတည်ဆောက်ပြီးတော့ပူးပေါင်းဆောင်ရွက်ရင်တော့ကျွန်တော်တို့အမြန်ဆုံးအောင်မြင်မယ်အာဏာရှင်နဲ့အမြန်ဆုံးပြုတ်ကြမယ်လို့ကျွန်တော်မြင်ပါတယ်မြန်မာညီညွတ်ရေးဆိုရ
ကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF ဖွဲ့စည်းခဲ့တာ၃နှစ်ပြည့်လောက်ခဲ့ပါပြီ။ဆရာလာရှင်ကိုတော်လှန်မှုတာမန်အယတ္တပြည်သူများနေလက်နဲ့ဆွဲကင်တော်လှန်ရင်းအမျိုးသားညီညွတ်ရေးအစိုးရရဲ့အောက်ကနေပြည်သူ့အပေါ်ပါလာတဲ့ပြည်သူ့တပ်မတော် PDF ခုဖွဲ့စည်းနိုင်ခဲ့ခြင်း၃နှစ်ပြည့်မှတ်တိုင်ဖြစ်တဲ့ကျွန်တော်တို့စိုက်တူနိုင်ခဲ့ပါပြီ။လက်နက်ကိုင်တပ်ဖွဲ့တစ်ခုအနေနဲ့တုံးနေပြလာတဲ့အချိန်မှာအာနေချက်တူပြုပြင်ပြီးတော့အတချက်ပဲလည်းပြုလာရှိပါတယ်။နောက်လက်နက်ကလေးတွေပုံမူစုဆောင်ပြီးတဲ့အတချက်နောက်ချက်ကျွန်တော်တို့တိုင်းသားဧရာဝတီနဲ့လက်တွဲပြီးတော့တိုက်ပွဲတွေဆင်နွှဲတဲ့အခါမှာလည်းတိုက်ပွဲအတွေ့အကြုံရလာတဲ့အတချက်တွေပေါ့နော်။နောက်မြေပြင်မှာလည်းရေးဝင်းဝင်းစစ်ကောင်စီကိုတွန်းလှန်ရင်းနဲ့ကျွန်တော်စီရေးတွေ့ကြုံလေးတွေပေါ့ဒါတွေကကျွန်တော်တို့အတချက်လို့ပြောလို့ရပါတယ်အားနည်းချက်ကတော့ရှိတာပေါ့အားနည်းချက်ဆိုတာလည်းကျွန်တော်တို့ပြောကြတဲ့လိုအပ်ချက်ပေါ့အားနည်းချက်ဆိုတာလိုအပ်ချက်ပါပဲလက်နဲ့ပြည်စုံမှုလက်နဲ့ခရမ်းပြည်စုံမှုအားနည်းတာတွေကတော့ကျွန်တော်တို့တော်လိုင်းလောက်လာတဲ့ကာလတစ်ချောင်းလုံးမှာကျွန်တော်တို့အားနည်းချက်လိုပဲကျွန်တော်ပြောချင်ပါတယ်ဗျာအဲ၃နှစ်တာကာလမှာကျွန်တော်တို့စီးရအောင်မှုတွေကတော့အများကြီးရှိပါတယ်ဆိုပြောခဲ့တဲ့ကျွန်တော်တိုင်းသားအရောက်တွေပြောဆက်ပြီးတော့ကျွန်တော်ကွန်မန်ဒိုတပ်ဖွဲ့ရေးတမန်တိုင်ရင်နေဆိုလို့ရှိရင်တိုင်ရင်လိုက်ပေါ့နော်ကျွန်တော်တို့ဒီပြည်အဝင်နဲ့တွဲဖက်ပြီးတော့တိုက်ခိုက်တယ်စကန်သိမ်းနိုင်ခဲ့တယ်အမျိုးတွေပါသိမ်းပိုင်နိုင်ခဲ့တဲ့အတွေ့အကြုံတွေဒါတွေကကျွန်တော်တို့တရရတက်လာတဲ့ကျွန်တော်တို့ရဲ့ PDF တွေအောင်မြင်မှုတွေပဲကျွန်တော်ကပြောလို့ပါတယ်အညာဒေသမှာကျွန်တော်စစ်ကောင်စီတပ်တွေရဲ့နေရင်ထိတ်ဆုံးမှုနေရင်ဆုံးမှုကတိတာတော့ပြောင်းလဲမှုမျိုးမရှိပေမဲ့လည်းတဖြည်းဖြည်းနဲ့စစ်ကောင်စီအနေနဲ့ကတော့ရိုးရိုးလာတာမျိုးရှိပါတယ်။ကျွန်တော်တို့တာမန်ဖို့ရခင်ကတွားလို့မရတဲ့နေပြည်တော်မှာအခုဆိုရင်တဲဖြတ်တန်းလို့ရတာမျိုးပေါ့။ဒါလည်းကျွန်တော်နေပြည်တော်ပါပေါ့နော်။ကျွန်တော်စူးမှုလာတဲ့လို့တော့ကျွန်တော်တို့ပြောလို့ရပါတယ်ဟုတ်ကဲ့။ဒီတိုင်းသားဒေသတွေနဲ့ကျွန်တော်တို့ညာဒေသနဲ့စကန်သိန်းတာတွေမျိုးသိန်းတာတွေဒေသကူကတော့ကွာတာပေါ့ဒီဧရာတွေဆိုဧရာဝတီဆိုတာလဲကျွန်တော်တို့ဒီလက်နဲ့ကင်ခဲ့တာနှစ်အကြာရှိပြီအစိုးရဧရာတွေဆိုကျွန်တော်တို့အသက်ထက်မကတဲ့လက်နဲ့ကင်မျိုးရှိခဲ့တဲ့အခါကျတော့သူတို့ရဲ့အတွေ့အကြုံတွေကကျွန်တော်တို့ကလက်တွေ့မှာလုံးနဲ့လူတွေတိုက်နှီးညမ်းပြီးတော့အပြညာကြီးရင်တိုက်ခိုက်ရင်ပေါ့နော်ဒီလိုတင်ယူရင်းနဲ့ကျွန်တော်တို့ဒီပြည်ချင်းလှုပ်ဆောင်နေပါတယ်ဒီတိုက်ခိုက်ရေးဖွဲ့တွေ PDF တွေအားလုံးကတိုက်ခိုက်ရေးဝလာပြီးတော့စစ်ပရိရဲ့တွေ့ဝလာတဲ့အချိန်မှာလဲအညာဒေသကိုဒီပြည်စုံမှုပြီးတော့ဖြတ်ချက်ပြီးပြည်အဝလီလိုပဲစုံမှုထိမ့်သိမ်းသိမ့်ပိုက်နိုင်နေမယ်လို့ကျွန်တော်ကတော့မြင်ပါတယ်ဗျာဟုတ်ဒီအာနာရှင်အမြန်ဆုံးပြုတ်ကျသွားဖို့ကတော့ကျွန်တော်တို့နေပြင်ကရဲဘော်တွေကတော့တိုက်ခိုက်နေပါပဲရှိရင်ရှိသလောက်တိုက်ခိုက်နေပါပဲရှိသလောက်အလုပ်လုပ်နေပါပဲပေါ့နော်အဲဥဆောင်သူအစစ်စစ်မှလည်းကျွန်တော်တာဝန်ရှိတယ်လို့ကျွန်တော်ယူဆပါတယ်ပါလို့ဆိုကျွန်တော်တို့လက်ရှိမှာပေါ့နော်ကျွန်တော်ရဲ့အမြင်ပေါ့ဒီအပြော်လိုင်းကိုရှောင်ပြီးတော့အမာလိုင်းကနေဒီတိုက်ချက်ပြက်ပြက်သားသားနဲ့အဲကျွန်တော်တို့လုံနိုင်လို့ရှင်တော့ပုံမူပြီးတော့ဒီစစ်ကောင်စီကလုံးလုံးပြုတ်ချဖို့အတွက်အမြန်လိမ့်မယ်လို့တော့ကျွန်တော်ယူဆမိပါတယ်ဟုတ်ကဲ့တိုင်းရင်းသားတွေအားလုံးကဧရာဝတီရစစ်တပ်ကိုစစ်တပ်နဲ့တူအောင်တိစောက်နိုင်ကြတယ်ကျွန်တော်တို့နေဦးတော်လိုင်းမှာရှိတဲ့အင်အားစုတွေကစစ်တပ်ကိုစစ်တပ်နဲ့တူအောင်တိစောက်နိုင်တဲ့သူကလက်တစ်ဖက်တောင်မပြေသေးဘူးအဖွဲ့အစည်းတွေကတော်လိုင်းအင်အားစုတွေညီညွတ်ရေးကိုအဓိကတိစောက်ဖို့လိုအပ်တယ်တော်လိုင်းသမားတွေကတနက်ရဖို့ရပဲအရန်ကြိုးစားနေကြတာညီညွတ်ရေးကိုဘယ်လိုတိစောက်ရမလဲဆိုတာသူတို့မတွေးကြဘူးညီညွတ်ရေးကိုတိစောက်နိုင်လို့ကျွန်တော်ယူမချက်ပန်းနိုင်နေတော်လိုင်းအောင်ဖို့ရတယ်ကတော့လမ်းဝင်းနေမှာပဲဟုတ်ကဲ့ပါကျွန်တော်တို့ဒီ၃နှစ်အတိုင်းတာပေါ်မှာအတောင်းနဲ့အတိုင်းတာမှာပေါ်လေဒီစတင်တည်ထောင်ခြင်းနဲ့အခု
ဘာတွေကွာခြားလဲဆိုရင်တော့ကျွန်တော်တို့တွေဒီစတင်တီတောင်ပင်ကတည်းပို့ပြီးတော့ရင်းချက်လာကြတယ်အဲနောက်ပြီးတော့ဒီစစ်ပုံစစ်တက်ကြတဲ့ပုံစံတစ်ခုတွေအဲကျွန်တော်တို့ပို့ပြီးတော့အဲလောက်လာနိုင်ကြတယ်အဲပြီးတော့ကျွန်တော်တို့ဒီတိုက်ပွဲတွေအဲတွေ့ကြုံတွေပိုများလာပြီးတော့ကျွန်တော်တို့ဒီတက်ရခက်ရတွေရှိတဲ့အဲတိုင်းရင်တက်ဖွဲ့တွေပေါ်ပေါက်လာပါတယ်ဒါကတော့ကျွန်တော်တို့စတင်တီတောင်လင်းနဲ့အခုဒီကွာခြားမှုတွေပါပဲအဲနောက်ပြီးတော့ကျွန်တော်တို့တွေအဲဒီအနေနဲ့အဲဒီကျွန်တော်တို့တိုင်းရင်တက်ဖွဲ့တွေကျွန်တော်တို့အဖွဲ့တွေလိုရဲ့အဲဒီကအားနည်းချက်အဲလိုအပ်ချက်တွေကိုပို့ပြီးတော့ကျွန်တော်တို့သိမြင်လာပြီးတော့အဲအဲ့ဥစ္စာတွေပို့ပြီးတော့ပြင်ဆင်လာနိုင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဘာလို့ပြင်ပြောင်းလဲဖို့ဒုံလဲဆိုရင်အဲကျွန်တော်တို့ဒီ MOD အောက်မှာအဲ MOD အောက်ကစစ်တေတာအတီးတီးဟာဒီကျွန်တော်တို့စစ်တေတာအလိုက်ကျွန်တော်တိုင်းတက်ဘွဲတွေအနေနဲ့တော့အဲအဓိကတော့ကျွန်တော်တို့ကစစ်တက်တက်အဖြစ်တီးဆောင်နေတာဖြစ်တယ်အဲဒီတီးဆောင်ရေးရလဲတော်လန်ရေးအဲတခုလိုပဲဖြစ်တဲ့အတွက်ကျွန်တော်တို့အဲစစ်တက်တက်ပုံစံအဲစစ်ပုံကြကြတီးဆောင်နိုင်မယ်ဆိုလို့ရှိရင်စနစ်တကြတီးဆောင်နိုင်မယ်ဆိုလို့ရှိရင်အဲတစ်ဖက်ကအဲကျွန်တော်တို့ဒီအာနာရှင်စစ်တက်ကိုအားလဲတပြေးပြေးနဲ့အဲဒီလဲလာပါပဲကျွန်တော်တို့ဒီဘက်မှာပြည်ပြင်အောင်အဲစစ်တက်တက်ပုံစံပြည်ပြင်အောင်တိဆောက်နိုင်လေအဲတစ်ဖက်ကအဲကျွန်တော်တို့တွန်းလှန်နေတဲ့စစ်တက်ကလည်းအဲဒီလဲသွားမယ်လို့ကျွန်တော်ကယုံကြည်ပါတယ်အဲဒါကြောင့်အဓိကကတော့ကျွန်တော်တို့ဒီအဓိကပြည်ပြင်ပြောင်းလဲဖို့ကတော့အဲကျွန်တော်တို့စစ်တက်တက်ဖြစ်တဲ့အဲတိဆောက်နေတာဖြစ်တဲ့အတွက်အဲစစ်တက်ပုံစံကြဖို့အဲစနစ်တကျတိဆောက်နိုင်ဖို့ကိုကျွန်တော်တို့အဓိကလိုအပ်ပါတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါဒီ NUG MOD အနေနဲ့ကိုတော့ဒီကျွန်တော်တို့ဒီလက်ရှိအမြေပြင်ကရှိတဲ့ဒီတိုင်းရင်တပ်ဖွဲ့အလိုက်တိုင်းရင်တပ်ဖွဲ့တွေကိုဟိုဒီအောက်ခြေအမြေပြင်ကအခြေအနေတွေကိုပို့ပြီးတော့အနိကအတိရှိနိုင်ဖို့အတွက်ပို့ပြီးတော့အနိကခြေဆက်ဆောင်ရစေချင်ပါတယ်ပြီးတော့ဒီတိုင်းရင်လိုက်တပ်ဖွဲ့လိုက်ဒီကျွန်တော်တို့ဒီဖွဲ့စည်းပုံတွေဟိုစစ်ပုံတွေတကြတည်ဆောက်နိုင်ဖို့တွေမှာလည်းဒီလိုအပ်လာမယ်လိုအပ်ချက်တွေကိုလိုအပ်ချက်တွေကိုဟိုသူတို့အနေနဲ့တိုင်နိုင်တဲ့လောက်ဖြည့်ပြီးဆောင်ရွက်ပေးဖို့အတွက်ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါဒီလူတွေအနေနဲ့တော့လက်ရှိမှာစုကောင်စီကအဲသူတို့အာဏာတည်မြဲရေးအတွက်အဲဒီလူတွေကိုအမျိုးမျိုးဟိုဖိနှိပ်ဖိနှိပ်ပြီးတော့အုပ်ချုပ်နေတာအဲ့ဒီရှိပါတယ်အဲ့တော့ဒီလူတွေအနေနဲ့လက်ရှိချိန်မှာရာသီဥတုရဲ့အပူပြင်းမှုတန်အစုကောင်စီရဲ့ဖိနှိပ်မှုတန်တွေကိုဟိုအပြင်းထန်ခံစားနေရတယ်ဆိုတာကိုကျွန်တော်တို့နားလည်ပါတယ်အဲ့တော့ဒီဖိနှိပ်မှုတွေကနေကျွန်တော်တို့ဒီအလုံးစုံလွတ်မြောက်ဖို့အတွက်ကတော့အဲကျွန်တော်တို့ဒီစုကောင်စီကိုဒီဆရာနာရှင်စနစ်ကိုကျွန်တော်တို့ဟိုတော်လိုင်းရုံမှာတပါအဲတခြားရွေးချယ်စရာမရှိပါဘူးအဲ့တော့ပြည်သူတွေအနေနဲ့ဒီစစ်ကောင်စီဒီအာဏာရှင်စနစ်ကိုမိမိတို့နိုင်ငံတော်ဝင်တွေယူပြီးတော့အဲကြာရအနေအားနေပြီးတော့မိမိတို့တော်လှန်နိုင်ကြတော့အဲတော်လှန်ကြဖို့ကိုကျွန်တော်အနေနဲ့ပြောကြားလိုပါတယ်ဟုတ်ကဲ့ပါ